အားလုံးပဲမင်္ဂလာပါခင်ဗျာမာတီဗီယူတျူဘ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့တင်မာလေးကိုအပြည့်ပြင်လောက်ခါပြီးချစ်ခင်ဖို့လက်ကြည့်အောင်ပြုဆွေးနေတဲ့ခင်လွမ်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတော်တော်ဗီဒီယိုလေးတွေအမြဲတင်ပေးလို့ရှိရပရိသတ်တွေကလည်းချစ်
Pongy lady Tinangole, Lumugoyaga, Nitin Bailey, she barre, Tajale, Predator in Nemapia, Shinny, Vichinubo, Conida Babe, Japar, Kamia, Kusone, Sibu, Shima, Misa, Capiani, La Babe, Japare, Tuma, the Militia, Mubabi Diango, Chapo, Conida Babe, Japare, Pelora, Miniless Ragaro, Pidurigo, Chibi, Abito Jabal, Predator Gido, eh?